ချစ်ပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ကျမတီဆူဖျော်ဖြေခြင်းနဲ့တည်သချင်းလေးရတော့ဂျပန်ပြည်ကိုရေးတဲ့စာတဲ့နားဆင်ပေးပါ။မမဲမမဲသမီသမီမမဲအကဲမာလဲသမီသမီဒီမှာပါမမဲလာအကဲမမဲမမဲဖဖေရပါမလဲသမီးဖဖေရတာဝန်နဲ့ဟိုးဝေးမှာအလုပ်သွားလုပ်တယ်သမီးရဲ့ဖဖေဘာပြန်လာမလဲမမဲဖဖေရအလုပ်တွေပြီးရင်ပြန်လာမှာပေါ့သမီးဖဖေကိုလွမ်းနေသမီးလွမ်းနေကြောင်းဖဖေကိုပြောပြပါလားဟင်ကဲဒါဆိုသမီးလွမ်းနေကြောင်းကိုမမေရစာလေးရေးပေးလိုက်မယ်သမီးနားထောင်နော်အကဲမမေNangan jaa